အားလုံးပဲမင်္ဂလာပါ Computer Basis Online Class Day 27 အနေနဲ့ကြိုဆိုပါရစေဒီနေ့26ရက်မြောက်နေ့မှာတော့ PowerPoint နဲ့ပတ်သက်ပြီးတော့ PowerPoint မှာ slide show တစ်ခုပြုလုပ်ဖို့အခြေခံအကြောင်းအရာကိုသင်ကြားပေးသွားမှာဖြစ်ပါတယ်ဆိုတော့စတင်ပြီးတော့လေ့လာကြည့်အောင်ဒီမှာမြင်နေရတာကတော့မနေ့ကသင်ခဲ့တဲ့သင်ခန်းစာအတိုင်းပါပဲပြီးခဲ့တဲ့သင်ခန်းစာမှာအတိုင်းပါပဲဒီမြင်ရှင်းမြင်ရတဲ့မြင်ကွင်းပေါ့နော် PowerPoint ကိုဖွင့်လိုက်မယ်ဆိုရင်မြင်ရှင်းမြင်ရတဲ့မြင်ကွင်းတစ်ခုဖြစ်ပါတယ်အဲ့ဒီမှာမှကိုရီးယားဒီမှာစာရေးကြမယ်ပေါ့နော်ဆိုတော့ဒီမှာစာရေးမယ် use computer ပေါ့သဘောတရားအပြင် and then go to next session ဒီမှာ subtitle ဆိုတဲ့နေရာမှာကြတော့ Day 27ပေါ့နော်ဒီနေ့က28ရက်မြောက်နေ့ဆိုတော့ဒါဆိုလို့ရှိရင် slide show တစ်ခုရသွားပြီပြီးရင်နောက်ထပ် slide တစ်ခုယူမယ်ဆိုရင် new slide ကိုသွားမယ်ဒါသိပြီးသားပဲ title and content ဆိုတာကိုထည့်လိုက်မယ်ထည့်လိုက်ပြီးသွားပြီပြီးလို့ရှိရင်ဒီမှာအစာတစ်ခုရေးမယ် computer for example computer basis online class computer basis online class ပေါ့ and then in here we can put content ဒီမှာဆိုရင် content တွေထည့်မယ်ပေါ့နော်ဥပမာအပြင် we love use computer ပဲပေါ့ like that ဆိုတော့ဒီလိုပုံစံလေးဒါလုပ်လိုက်ပြီပေါ့အဲ့ဒီမှာဒီ new slide မှာဒီ home tab ထဲကဒီ slide group ပေါ့နော် slide group မှာဆိုရင်ဒီ new slide ဆိုတာရှိတယ်ပြီးလို့ရှိရင်ဒီဘက်ဘေးနားမှာ section ဆိုတာရှိတယ်အဲ့ဒါကတော့ဘာလဲဆိုတဲ့အခါကျကိုယ့်ရဲ့ slide တွေကို section တွေနဲ့ခွဲလိုက်တာ section A section B section 1 section 2ဆိုပြီးသူကဏ္ဍနဲ့သူအပိုင်းလေးတွေခွဲလိုက်တာ okay ကိုယ် question တွေဆိုရင်ရတယ်ဒီ section ဆိုတာလေးကိုထောက်လိုက်ပြီး add section ဆိုတာနှိပ်လိုက်ဒါဆိုလို့ရှိရင်ဒီနေရာမှာ section ခွဲသွားပြီဒီအပေါ်ဘက်က introduction ပိုင်းပြီးလို့ရှိရင်ဒီမှာ2 3 4 5စသဖြင့်ရှိမယ်ပေါ့2 3 4 5ကကြတော့ section 2ပိုင်းပေါ့စသဖြင့်2 3 4 2 3 4က section တစ်ခုပါပြီးနောက်ထပ် section တစ်ခုလာမယ်နော်2 3 4ပြီးတဲ့အခါမှာနောက်ထပ် section တစ်ခုလာမယ်2ရဲ့3ရဲ့4ရဲ့ section တစ်ခုပြီးမှနောက် section တစ်ခုလာမယ်ဆိုရင်ဒီလို section တက်လာဒါဆိုရင်ဒါ section လေးတွေနဲ့ခွဲပြီးတော့လေ့လာတာဖြစ်ပါတယ်နော်တင်ပြတာဖြစ်ပါတယ်ဆိုတော့အဲ့ဒီကောင်တွေအကုန်လုံးကိုကနေပြီးတော့ဒီ section တွေအကုန်လုံးကိုဖျက်ချင်တယ်ဆိုရင်ဒီမှာ remove section ဆိုတာရှိတယ်အဲ့ဒါကတော့ဒီ section ကိုတစ်ခုတည်းကိုပဲအခုလို click ရှာထားတဲ့ section တစ်ခုကိုပဲဖျက်တာဖြစ်ပါတယ် remove all section ဆိုရင်တော့ section အကုန်လုံးကိုဖျက်ပေးသွားမှာဖြစ်ပါတယ်အပေါ်ထပ်မှာ rename section ဆိုတာရှိတယ်အဲ့ဒါကတော့ဒီ section ကိုနာမည်ပေးတာဖြစ်ပါတယ်အဲ့ဒါလေးကိုထောက်လိုက်ပါထောက်လိုက်ရင်ဒီမှာ untitled section လို့ဖြစ်နေတယ်အဲ့ဒီမှာဆိုလို့ရှိရင် part 3လို့နာမည်ပေးလိုက်ပါเนาะပြီးရင် rename လို့လုပ်လိုက်ပါဒါဆိုရင်ဒီမှာ part 3လို့ဖြစ်သွားပြီဆိုတော့ဒီမှာနောက်ဆုံး section ကိုဒါနာမည်ပေးလိုက်တာဖြစ်ပါတယ်နာမည်ပေးလိုက်ပြီဆိုလို့ရှိရင်ဒါရပြီပေါ့เนาะဒါနာမည်ပေးရှင်ပေးလို့ရပါတယ်ဆိုတော့ဆက်လက်ပြီးတော့မှဒီမှာကိုကနေပြီးတော့စာတွေထပ်ပြီးတော့ရေးမှာဖြစ်ပါတယ်ဒါတွေတက်ပြီးတော့ရေးမယ်ဥပမာအပြင် computer BASIC basis ပေါ့နော်ဒီအောက်မှာဆိုလို့ရှိရင် WORD ဥပမာအပြင်ရေးစီရဲ့ Excel ပြီးတော့ WE power POINT PowerPoint ပြီးလို့ရှိရင် PU BLISH publisher ပေါ့ for example ဆိုတော့ဒီလို content လေးတွေထည့်ရေးလိုက်မယ်ထည့်ရေးလိုက်ပြီးပြီဆိုလို့ရှိရင်ဒါအခုအနေထားအားဖြင့်ဆိုရင် Microsoft Word လို့ပဲစာအနေထားပဲရှိသေးတယ်ဒါကိုကိုရီးယား slide အနေထားဖန်တီးရမှာဖြစ်ပါတယ်ဆိုတော့ဆရာတို့ slide တစ်ခုဖြစ်အောင်ဖန်တီးကြရအောင်ဒီ computer ဆိုတဲ့အားလေးမှာဆရာတို့ click ရှာမယ် click ရှာပြီးတဲ့အခါမှာဒီမှာစာတွေပါပြင်ရှင်ပြင်လို့ရတယ်ဒါက Microsoft Word နဲ့အတူတူပဲဥပမာအပြင် bold တင်ရှင်နဲ့တင်လို့ရတယ်เนาะကိုတင်ရှင်တဲ့စာလေးကိုဆက်လက်မှတ်ပြီးတော့ bold တင်လိုက်ရုံပဲဖြစ်ပါတယ်စာတွေပါဒီမှာအယောင်ထည့်ရှင်နေဆိုရင်လည်း font group တွေက font color မှာကိုကအယောင်ထည့်လိုက်ရုံပါပဲဒါဒီ Microsoft Word နဲ့အတူတူပဲဖြစ်ပါတယ်ဒီ Home tab က Microsoft Word မှာပါတာနဲ့အတူတူပဲမတူတာဆိုလို့ဒီ slide ဆိုတဲ့ group လေးတစ်ခုပေါ်လာတယ်အဲ့ဒီ slide တစ်ခုပဲမတူတာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီမှာဆက်လက်ပြီးတော့ insert tab ကိုသွားမယ် insert tab မှာဆိုရင်လည်းဒီမှာပါတာတွေအကုန်လုံးကအတူတူပဲဖြစ်ပါတယ် insert tab မှာဆိုရင်လည်းဒီမှာပါတာတွေအကုန်လုံးကအတူတူပဲဖြစ်ပါတယ်Word မှာပါတာနဲ့အတူတူပဲမတူတာဆိုလို့ဒီမှာ screen recording ဆိုပြီးတစ်ခုပါတယ်အဲ့ဒါတစ်ခုပဲမတူတာဖြစ်ပါတယ်ဆိုတော့နောက်ထပ်တစ်ခုပါအောင်သွားမလဲဆိုတော့ design တက်ကိုလာပြီပေါ့နော်ဒီနောက်ပိုင်းဟာတွေကြာမှာဒီ design ကနေစပြီးတော့ဒီဘက်ကိုကြာမှာဒီ Microsoft Word Excel နဲ့ကိုယ်လဲသွားတာဖြစ်ပါတယ်ဆိုတော့ဒီမှာ design မှာဆိုလို့ရှိရင်ကိုယ့်ရဲ့ဒီထည့်သွင်းထားတဲ့ slide နဲ့ပတ်သက်ပြီးတော့နောက်ခံ background ဒီ slide design ရွေးချယ်တာဖြစ်ပါတယ်ဥပမာအပြင်သူ့ကိုရွေးချယ်ခြင်းနဲ့ဆိုရင်သူ့ကိုထောက်လိုက်ပါဒါဆိုလို့ရှိရင်အကုန်လုံးပြောင်းသွားမယ်
ကယ်၍ကိုကနေပြီးတော့ဒီဘက်မှာထပ်ပြီးရွေးရှင်သေးတယ်ဆိုရင်ဒီနေရာမှာဒီ more ဆိုတဲ့နေရာလေးရှိတယ်ပေါ့နော်အဲ့ drop down arrow လေးကိုနှိပ်လိုက်ပြီးဒီမှာကိုကြိုက်တာကိုကရွေးလို့ share လို့ရပါတယ်နော်ကိုကြိုက်တာကိုရွေး share လို့ရပါတယ်ဆိုတော့ sample အနေနဲ့ဒီဟာလေးကိုပဲရွေးလိုက်ပါမယ်ရွေးလိုက်ပြီးဆိုလို့ရှိရင်ဒါ design တစ်ခုရွေး share တယ်လို့ခေါ်တယ်ပေါ့နော်ဒီခါတော့ဒီဘက်ရှမ်းမှာ variant ဆိုတာရှိတယ်အဲ့ design ထဲမှာဆရာတို့ကဒီ theme မှာဒီ background ရွေးလိုက်တယ်ရွေးလိုက်ပြီးတော့ဒီဘက်ရှမ်းမှာပေါ်လာလဲဆိုတော့ variant ဆိုတာရှိ variant ဆိုတာကတော့ဒီ different ပေါ့နော်ဒီ color different ဖြစ်သွားတာအဲ့ဒီထဲမှာကိုကသူက default အားဖြင့် default အားဖြင့်ဒီ color ဖြစ်တယ်အဲ့ဒါကိုက color change ရှင်တယ်ဆိုရင်ဒီဘက် color လေးယူလို့ရှင်အဲ့ဘက် color လေးကိုထောက်လိုက်ရုံဒီဘက် color လို့ရှင်ဒီဘက် color ကိုထောက်လိုက်ရုံအဲ့လိုပြောင်းလဲပြီးတော့အသုံးပြုလို့ရတာဖြစ်ပါတယ်ဆိုတော့ဒီမှာ Day27 ကိုလည်းဒီမှာဆိုလို့ရှိရင် slide design ပြောင်းသွားရတယ်မြန်ဆောင်းနာတော့ဒီနားမှာရှိတာအခုဒီဘက်ရောက်သွားတယ်အဲ့ဒါ design ရွေးချယ်တဲ့ပုံမှာမူတည်ပြီးတော့ပြောင်းလဲသွားတာဖြစ်တယ်အကယ်၍ကိုကအလဲကောင်မှာ center ထားခြင်းနေဆိုရင်အလဲမှာထားခြင်းနေဆိုရင်ဒီကိုပြန်လာပြီးတော့ home tab ထဲက center ကိုရွေးလိုက်ဒါဆိုလို့ရှိရင်ရပါပြီဒီလိုမျိုးအသုံးပြုလို့ရတာဖြစ်ပါတယ်ဆိုတော့ဆက်လက်ပြီးတော့လေ့လာရမှာဒါ design နဲ့အနေမှာဒါ thin background ကြောင်းကိုအပေါ်ရန်ဒီသိတာပဲရှိပါသေးတယ်ဆက်လက်ပြီးတော့ဒီဘက်မှာ transition တို့ animation တို့ကိုလေ့လာရအောင်မှာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီမှာဒီ transition ဆိုတဲ့အပိုင်းလေးကိုသွားကြမယ်ပေါ့နော် transition ဆိုတဲ့ group ကိုသွားမယ်သွားလိုက်တဲ့အခါမှာအခုခါကျတော့ဘာဖြစ်နေလဲဆိုတော့ none ဖြစ်နေတယ်အကယ်၍ကိုကနေပြီးဒီဘက်မှာဆိုရင် design တွေအများကြီးရှိတယ်ဒီမိုးလေးကိုထောက်ပြီးတော့ပြလိုက်ပါမယ်မိုးကိုထောက်လိုက်မယ်ဒီမှာဆိုလို့ရှိရင် cat ဟောမှာ tab ပုံစံလေးဖြစ်သွားတယ်face ဆိုရင် face ပုံစံလေးဖြစ်သွားတယ် push ဆိုလို့ရှိရင် push ပုံစံလေးဖြစ်သွားတယ် wipe it out တုတ်လိုက်တဲ့ပုံစံလေး split ကွဲထွက်သွားတဲ့ပုံစံလေး rebel ဝါပြီးတော့ထွက်လာတဲ့ပုံစံလေး random bar ဆိုလို့ရှိရင်တွန်းနဲ့ဒီလိုမျိုးသွားတဲ့ပုံစံလေး shape ဆိုလို့ရှိရင်ဒီ circle shape ပုံစံထွက်တာဖြစ်တယ် uncover ဆိုရင်ဒီ uncover ပုံစံဖြစ်တယ်ဒီတဲ့အခါမှာ flash ဆိုလို့ရှိရင်အလင်းတန်းဖြတ်တယ်လို့ဖြတ်ထည့်လိုက်တာဖြစ်တယ်အာကြီးပဲရှိပါတယ်ဥပမာအားဖြင့် curtain ဆိုရင် light ကသဘောမျိုးလေးဖွင့်လိုက်တာဖြစ်ပါတယ်ဒီမှာအများကြီးသုံးလို့ရတယ်အဲ့ဒီမှာ transition နဲ့ကမှာဒီ more tab ဆိုတာကိုနှိပ်ပြီးတော့တစ်ခုချင်းစီလက်တွေ့စမ်းကြည့်လို့ရပါတယ်ဒီဒါကို transition နဲ့ကနေပြီးတော့ဒါဒီ design ရွေးတယ်လို့ခေါ်ပါတယ်ဥပမာအဖြစ်ဒီ number 2ကိုကြတော့ crash ပုံစံမျိုးလေးလုပ်ရှင်တယ်ဒါဆိုလို့ရှိရင်လည်းဒီကိုလာလိုက်ပြီးတော့ဒီမှာ crash နော် shape လိုက်တဲ့ပုံစံလေးဆက်ကိုလေး crash လုပ်ပလိုက်တဲ့ပုံစံလေးဒါမျိုးလုပ်လို့ရပါတယ်ဒီလို transition တွေထည့်ပြီးပြီဆိုလို့ရှိရင်ဒီဘက်ဘေးနားမှာအခုလိုမျိုး star ပုံစံလေးပေါ်လာပါတယ် transition ပဲဖြစ်ဖြစ် animation ပဲဖြစ်ဖြစ်သူတို့နှစ်ခုမှာတစ်ခုကိုထည့်သည်ဖြစ်စေနှစ်ခုစလုံးကိုထည့်သည်ဖြစ်စေဒီဘက်ဘေးနားမှာ star ပုံလေးပေါ်လာပါတယ်ဒါ star ပုံလေးပေါ်နေပြီဆိုရင်ဒီ transition ကို animation တို့ကိုသုံးထားတယ်လို့မှတ်ယူရပါမယ်ဒီအောက်ဘက်မှာဆိုရင်တော့မထည့်ရသေးတဲ့အတွက်မပေါ်ပါဘူးသူ့ကို preview အနေနဲ့ကြည့်ရှင်တယ်ဆိုရင်ဒီ star ပုံလေးကိုနှိပ်လိုက်မြင်ရပြီ curtain light ကပုံလေးဖြစ်ပါတယ်နော်ဒီဒုတိယ number 2လေးကိုနှိပ်မယ် number 2လေးကိုနှိပ်လိုက်တော့ crash နော်လောက်လိုက်တဲ့ပုံစံလေးဖြစ်ပါတယ်ဆိုတော့ number 3ကိုဆက်လက်ပြီးတော့ရွေးချယ်မယ် number 3ကိုကြာတော့ random bar လေးလုပ်လိုက်မယ်ဒီလိုလေးဖြစ်သွားပြီဒါကိုဘာလို့တာလဲဆိုတော့ transition ထည့်တယ်လို့ခေါ်တယ်ဆက်လက်ပြီးတော့မှ animation tab ကိုတွားကြရအောင် animation tab ကိုရောက်ပြီ animation tab ကကြတော့ transition နဲ့ animation နဲ့ဘာကွာလဲဆိုတော့ transition ဆိုတာကြတော့ဒီ slide ကြီးတစ်ခုလုံးပေါ့ဥပမာ number 1ဆိုရင် number 1ရဲ့ဒီ slide ကြီးတစ်ခုလုံးရဲ့ဒီပြောင်းလဲသွားတဲ့ပုံစံပေါ့နော်သူ့ကိုဒီပြသတဲ့ပုံစံကိုပြောတာဖြစ်ပါတယ် animation ဆိုတာကတော့အဲ့ဒီ slide ဥပမာ number 1ဆို number 1 slide ထဲမှာပါတဲ့စာသားတွေကိုတစ်ခုချင်းစီတစ်ကြောင်းချင်းစီဒါမှမဟုတ်အုပ်စုလိုက်စီကိုဒီပြသတဲ့ဟာ slide အနေနဲ့ပြသတဲ့နေရာ animation အနေနဲ့ပြသတဲ့ဟာကိုမှ animation လို့ခေါ်ပါတယ်ဆိုတော့ overall မှတ်ရမယ်အလွယ်တကူမှတ်ရမယ်ဆိုရင် transition ဆိုတာကတော့ဒီ slide number 1ဆို number 1တစ်ခုလုံးအတွက်ကို transition သုံးတာဖြစ်ပါတယ် animation ဆိုတာကတော့အဲ့ number 1ထဲမှာပါတဲ့ဟာတွေကိုတစ်ခုချင်းဒီအသေးစိတ်ပြုလုပ်ဖို့အတွက်သုံးတာဖြစ်ပါတယ်ဆိုတော့ဒီမှာ use computer ဆိုတဲ့ဟာလေးကို click ချလိုက်မယ် click ချလိုက်ပြီးရင်ဒီမှာသုံးလို့ရတာတွေအများကြီးရှိတယ်ဒီ more tab ကလေးကိုနှိပ်လိုက်မယ်ဟောဒီမှာ R ပဲကြာလာပြီပထမအဆုံးအနေနဲ့ appear ဆိုတာလေးထောက်နိုင်မယ်ဒါဆိုရင် appear ဖြစ်သွားမယ်အကယ်ကိုက fly ရင်သုံးရှင်တယ်ဆိုဟောဒီမှာ fly ရင်ပြန်လာတဲ့ပုံစံလေး
float in ဆိုလို့ရှိရင် float ဖြစ်နေတဲ့ပုံလေး split ဆိုလို့ရှိရင် split ဖြစ်နေတဲ့ပုံစံလေး wipe ဆိုလို့ရှိရင် wipe เนาะ shape ဆိုလို့ရှိရင် shape ပုံစံလေးဟောဒီမှာ shape ပုံစံလေးဖြစ်လာမယ် okay ကိုကနေပြီးတော့ဆောနာလိုမျိုး written bar လေးဆိုလို့ရှိရင်လည်း written bar လေးပေါ့နော် grow and tend ဆိုလို့ရှိရင် hori လို့မှုပြီးတော့လှည့်လိုက်တာ grow and tend လို့ခေါ်တယ် zone ဆိုလို့ရှိရင်တော့မြင်ကွင်းကြုံရှယ်ပြတာဖြစ်တယ်ဟောအဲ့ဒီမှာဒါမျိုးလေးတွေသုံးလို့ရတယ်ဆောနာ transition ဆိုတာတစ်ခုလုံးကြီးကိုပြောတာ animation ဆိုတာတစ်ခုချင်းစီ specific ကိုသွားတာဖြစ်ပါတယ်ဒီမှာ day 27ဆိုတာဥပမာအဖြစ်ဒီမှာ bounce in ဆိုတဲ့ဟာလေးကိုသုံးပြပါမယ်bounce in ဆိုရင်ခုန်ပြီးတော့သူက bounce လုပ်ပြီးတော့ဝင်လာတာဖြစ်ပါတယ်ဒါကိုသုံးတာဖြစ်ပါတယ်ဆိုတော့သူ့ကို preview အနေနဲ့ကြည့်ကြည့်ရအောင်ဒီ star ပုံလေးကိုနှိပ်လိုက်မယ်ဟောပွင့်သွားပြီဟောဒါ transition သွားတာဖြစ်ပါတယ်ပြီးတဲ့အခါမှာ animation လေးကလိုက်လာတာဖြစ်ပါတယ်နော်ဆိုတော့နံပါတ်2ကိုသွားမယ်နံပါတ်2မှာလည်းအဲ့လိုပဲ computer basic online class မှာ transition သတ်မှတ်ပြီးသွားပြီ animation သတ်မှတ်ရှင်တယ်ဆိုရင်သတ်မှတ်လို့ရတယ်ဟောဒီလိုမျိုးလေးသတ်မှတ်လို့ရပါတယ်အတူတူထားရှင်တယ်ဆိုလို့ရှိရင်လည်းထားလို့ရပါတယ်ဒါကတော့ transition and animation အသုံးပြုပုံဖြစ်ပါတယ်ဆိုတော့ဆက်လက်ပြီးတော့မှဘာကိုလေ့လာမလဲဆိုတော့ slide show ဆိုတဲ့ tab အကြောင်းကိုလေ့လာပါမယ်ဒီနေ့ကတော့ overall အနေနဲ့ရှင်းပြသွားတာဖြစ်ပါတယ်အကုန်လုံးကြီးကိုဒီသမျှဒီ slide show နဲ့ပတ်သက်ပြီးအကုန်လုံးဒီနေ့ရှင်းပြသွားမှာမဟုတ်ပါဘူး။ဘာဖြစ်လဲဆိုတော့တရက်ထဲနဲ့အကုန်လုံးပြောပြလို့အကုန်လုံးလည်းမှတ်မိပါဘူး။ဆိုတဲ့အခါကျတော့မှတ်မိနိုင်လောက်တဲ့ဒီအတိုင်းအတာလောက်ကိုပဲဒီနေ့သင်ပေးသွားတာဖြစ်ပါတယ်။ slide show ဆိုတာကတော့အခုကိုပြုလုပ်ထားတဲ့ slide တွေကို slide show တွေကိုဟိုကနေပြီးလူတွေကိုပြသမယ်ဒါမှမဟုတ်ကိုယ်တိုင်ပြန်ကြည့်တော့မယ်ဆိုတဲ့အခါမှာဒီ slide show ကိုသုံးတာဖြစ်ပါတယ်။ဆိုတဲ့အခါကျတော့ slide show မှာဒီ step slide show ဆိုတဲ့ group ရှိတယ်။အဲ့ဒီ group ကဒီ slide show ကိုပြသတဲ့နေရာမှာအသုံးပြုတာဖြစ်ပါတယ်ဒီနေရာမှာfrom beginning ဆိုတာရှိတယ် from beginning ဆိုတာကတော့ဒီမှာကိုယ်မှာ slide 5ခုလောက်ထားတယ်5ခုလောက်ထားရင် number 1ကနေအစဉ်တိုင်းပြမယ်လို့အတိတ်ပဲရပါတယ်ဆိုတော့ from beginning ကိုနှိပ်လိုက်မယ်ဒါဆိုရင် number 1ကနေစပြီးပြပေးပါတယ် okay here we go နောက်တစ်ခုကိုကသွားရှင်တယ်ဆိုလို့ရှိရင်ကြတော့ဒီ arrow key လေးကိုနှိပ်ပြီးတော့သွားလို့ရတယ်ဒါမှမဟုတ် mouse ကနေ click ကိုနှိပ်ပြီးတော့ဒီလို mouse ကို click နှိပ်ပြီးတော့လည်းသွားလို့ရတယ် arrow key လေးကိုနှိပ်ပြီးတော့လည်းသွားလို့ရတယ်နော်ဒီမှာတစ်ခုပြီးတစ်ခုဒါသွားတာဖြစ်ပါတယ်နော်ဒီမှာဒီကောင်တွေကကျတော့နောက်ပိုင်းဟာတွေကျတော့မထည့်တာဘူးအားလုံးပြီးသွားပြီဆိုလို့ရှိရင် keyboard ကနေ escape ဆိုတဲ့ esc ဆိုတဲ့ key လေးကိုနှိပ်ပြီးတော့ထွက်လိုက်လို့ရပါပြီဆိုတော့နောက်တစ်ခုဆက်ကြည့်ကြမယ်ဒီ slide show တက်ထဲမှာဒီ step slide show ဆိုတဲ့ group မှာ from beginning ဆိုတာရှိတယ်နောက်တစ်ခုက from current slide ဆိုတာရှိတယ် from current slide ဆိုတာကတော့ကို click ရှာထားတဲ့ slide ကနေပဲစပြပါအဲ့လိုပြောတာဥပမာအဖြစ်ဒီမှာဆိုရင် number 2ကိုနော် number 2ကို click ချထားတယ်ဒါဆိုလို့ရှိရင်သူ့ကိုနှိပ်လိုက်မယ်ဆိုရင် number 2ကနေစပြမယ် number 1မပြတော့ရှန်ခဲလိုက်မှာဟုတ်မဟုတ်ကြည့်အောင်ဆိုဒီမှာ number 2ကနေစပြတယ်တွေ့ရနော် number 2ကနေစပြတယ်1ကိုစမပြအောင်ဒီသဘောတရားကိုဖြစ်တယ်အကယ် slide ကမပြီးသေးဘူးမပြီးသေးဘဲနဲ့ထွက်ရှင်နေဆိုရင်လည်းရတယ် esc ဆိုတဲ့ escape key လေးကိုနှိပ်လိုက်ဒါဆိုရင်ထွက်သွားတယ်ဆိုတဲ့အခါကျတော့ဒါကနေပြီးတော့ဒါ slide show ပြသပုံပြသနည်းဖြစ်ပါတယ်သူ့ကိုဒီ mouse နဲ့ထောက်ပြီးတော့မသုံးချင်ဘူး shortcut အနေနဲ့သုံးချင်မယ်ဆိုရင် keyboard ရဲ့ shortcut ကတော့ F5 ဖြစ်ပါတယ် F5 နှိပ်လိုက်မယ်ဆိုရင်ဆောနာလိုမျိုး from beginning နဲ့အတူတူပဲ slide show ကိုအစကနေပြပေးသွားမှာဖြစ်ပါတယ်နောက်တစ်ခုဒီဘက်မှာ custom slide show ဆိုတာရှိပါတယ် custom slide show ဆိုတာကတော့ကိုက custom သတ်မှတ်ပြီးတော့ပေါ့နော်နံပါတ်ဘယ်လောက်ကနေဘယ်လောက်ထိကိုပဲပြမယ်စသဖြင့်သတ်မှတ်ပြီးတော့သုံးတာဖြစ်ပါတယ်ဒါကတော့အသုံးနည်းပါတယ်เนาะဒါကတော့အသုံးနည်းတယ်အဲ့ဒီမှာလောက်ပြချင်လို့ရှိရင်ဒီမှာမြန်သွားမှာဆိုလို့ပြန်ပြမယ် custom slide show ကိုနှိပ်လိုက်တယ်ပြီးတော့ custom show new ကိုနှိပ်မယ်အဲ့ဒီကမှဒီမှာ1 2 3 4 5ဆိုပြီးတော့ရှိတယ်အဲ့ဒီကမှကိုပြချင်တဲ့ဟာကိုရွေးမယ်ရွေးပြီးတော့ဒီမှာ add ဆိုပြီးနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဒီ channel ကိုဝင်သွားပြီ okay နှိပ်လိုက်မယ်ပြီးလို့ရှိရင် show လို့နှိပ်လိုက်မယ်အဲ့ဒါဆိုရင်ဒီမှာ number 2တစ်ခုကိုပဲပြပြီ okayအားလုံးမြင်တယ်နော်ဟော number 2ပြီးတာနဲ့နောက်က number 3တွေ4တွေ5တွေမလာတော့ဘူး custom show နဲ့ပြလိုက်တယ်ထွက်ရှင်နေဆိုရင် esc နှိပ်လိုက်ပြီးသွားပြီဆိုတော့ဒါဒီနေ့တော်တော်လေးကိုပြည့်စုံပါတယ်ဒီ home tab insert tab ရဲ့သဘောတရားကိုလည်းရှင်းပြခဲ့တယ်ဆရာတို့ design tab ကိုလည်းလေ့လာခဲ့တယ် transition ကိုလည်းလေ့လာခဲ့တယ် animation tab ကိုလည်းလေ့လာခဲ့ကြပါတယ်ဒီနေ့တော့ဒီလောက်နဲ့ပဲရပ်နာပါမယ်
အားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်နားလည်တဲ့အတိုင်းလဲကောင်းစွာအသုံးချနိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်